စေဇောဘုရားခင်နာမတော်ချီးမွမ်းတဲ့သူဘုရားခင်နာမတာရပုံကြည့်ပါစေအာမင်ဘုရားဒီမှာကျွန်တော်တို့စီစီကိုင်းတဲ့ဘုမတော်ကတော့သူလုံးဝတို့ရောက်ခါစားမှာသူရဲ့တွေ့ကြုံနေဘယ်လိုဘုရားကြောင့်တွားရဆိုတာပြောတဲ့အခါမှာကျွန်တော်လည်းပြန်ပြီးမှသတိရတယ်ပေါ့လေကျွန်တော်ဆိုလို့ရှိရင်ဘောကနေဖာရီဆောင်ကိုယထာစီလေဖာရီဆောင်ကနေစေပြိုဘတ်စကာစီပြီးတော့ပတ်တိုင်းတော့စဉ်းစားကြည့်နော်ဘယ်တော့ထိဘုရားကိုဆာမတ်တယ်ကိုယ်ကချင်းတော့ဘယ်တော့ထိနှလုံးသားထဲမှာရှိခဲ့လဲဆိုတော့တစ်ခါတော့မတော်ဘာလို့လဲတွေ့ရတာရှိတယ်နော်ဟိုမှာဆုံးတာလည်းရှိတယ်ကျွန်တော်ဒီနေ့ချင်းဒီခါမှာကြတော့ဘုရားခင်ရဲ့ကျေးဇူးအားဖြင့်ကျွန်တော်ဒီမှာအဆောင်ထဲမှာဘုရားကျောင်းထဲမှာကြာနာကိုယ်ကကျွန်တော်ရကြတာအဲဒါဘုရားခင်ပို့ဆောင်လို့ပဲဖြစ်ပါတယ်လို့နော်ကျွန်တော်ဆက်ပြီးမှအားဆိုင်ကိုဆူတောင်းဖို့လိုတယ်တီဗီကြည့်ပေါ့ရကုဆိုလို့ရှိရင်တော့တောင်ဝဲပေါ်မှာနော်အိယာပေါ်မှာကိုယ်ကွယ်လို့ပြောရနော်ဆိုတော့ကျွန်တော်လည်းအဆုံးတိုင်အောင်ကိုယ်ကွယ်ဖို့ပဲလေနော်ရှိတဲ့နေရာမှာအိမ်မှာရှိတဲ့ကိုယ်ကွယ်ဖို့ဘုရားကျောင်းမှာလည်းကိုယ်ကွယ်ဖို့အရေးကြီးတယ်ဆာမမြို့အပြင်ပြန်ရောက်လာတော့အားလုံးကျေးဇူးတင်တယ်နော်ကျွန်တော်အင်းချိုရီတောက်ရတယ်နော်ခြံထဲမှာဦးပြပြဦးတီးဒီနော်အဲ့ဒါတွေခံစားရရတယ်ဝမ်းသာတယ်လို့အားလုံးရောက်စတိုင်းပေါ်မှာပြရင်ကောင်းချီးပေးပါစီနော်လာအောင်မယ်ညော်လေးနဲ့နော်လာအောင်မယ်ဆိုတော့ညော်လေးပါတယ်လို့နော်အဲ့ဒါကျွန်တော်စိုက်ကြမှာပဲညီကိုစိုက်ကြမှာပဲလို့ပြိုးပင်ပြီးတယ်စိုက်ဖို့ဆိုတော့ဟိုမှာမြေလဲသွားထမ်းဖို့ပြောတယ်ကျွန်တော်သူတို့စိုက်ပါတယ်သူတို့မစိုက်ပဲနေရအောင်အဲ့မှာပဲပြောတော့လာနော်အိမ်မှာတော့မစိုက်တော့ဘူးဆိုတော့အားလုံးကိုကျေးဇူးတင်တယ်ဒီနေ့ကျတော့ကျွန်တော်ရှင်တဲ့ခါမှာစိတ်ဝင်ရင်ထဲမှာလို့ဆိုရင်ခံရတာကပါလေဆိုလို့ရှိရင် prophet နဲ့ပတ်သက်ပြီးတော့ဒီနေ့ကတော့ဒီမှာရှိတဲ့ညီကိုရတရားဟောတယ်ဆိုတော့ထိတ်ကတော့ဒီလိုမျိုးကျမ်းစာတင်တဲ့ပုံစံမျိုးနဲ့ဖေးရတယ်ပြောပြီးမှဆိုလို့ရှိရင်တော့အရာကိုကောင်းမယ်အရာဖြစ်တယ်ဒါပေမဲ့ဒီထဲမှာကျွန်တော်ပုံမှန်ရောက်တော့ဆိုရလို့ကြည့်ရတယ်စီမပြေလို့ကျွန်တော်ဒီလိုပဲပြောတော့မှဖြစ်တယ်နှုတ်ကပတ်တော်ကိုကျွန်တော်ဝင်ကဟောပြောတဲ့အခါမှာပုံစံမျိုးရှိတယ်ကျွန်တော်ကနောက်ပိုင်းဆိုလို့ရှိရင်တော့ဒီခေါနာပေးတာမျိုးတွေဖက်ထဲတမန်ကျမ်းစာနှုတ်ကပတ်တော်ဘယ်လိုရှိတယ်ဆိုတော့ကိုဝိမနှုတ်ကပတ်တော်ကိုနားလည်လာဖို့ရန်ဖတ်တဲ့အခါမှာနားလည်လာဖို့ရမယ်ကျွန်တော်ကတိကနောက်ပိုင်းမှာကျွန်တော်ဦးစားပေးပြီးမှပြောတာများတယ်ခေါနာပေးတာဒီနည်းနေသွားတော့တယ်နော်ခေါနာပေးတာလည်းလာမယ်နော်အဲ့ဒါဟိုမှာလို့ဆိုတော့ဒီပါရဇန်ဆာယောဟန်တို့ဆိုလို့ရှိရင်သူဟာယေဘရဟိမျိုးတွေသူ့အဖေလေးယေဘရဟိအေလီတွေနော်သူယေဘရဟိမျိုးတွေကယေဘရဟိဝါဆုံဝါရယေဘရဟိဝါဆုံတွေတို့ what we mean what that မျိုးတွေဖြစ်ခဲ့ပေမဲ့သူကယေဘရဟိဝါဆုံမဝတ်ဘူးမဝတ်ပဲနဲ့ယတိအရင်ကဒီမြေပေါင်း400ကတိစိတော်ကာလဘုရားရှင်လူသားတွေကိုမဆက်တော်တဲ့ကာလမှာ prophet မှာမရှိတော့တဲ့ကာလဘာမှမရှိဘူးအဲ့ဒီဂျာကာလဒီပေါင်း400တုန်းမှာကဘာပေါ်မှာဉာဏ်ပညာတွေ great တွေးခေါ်နေများစွာပေါ်တယ်ပြီးလို့ရှိရင်တော့မှာထပ်ပြီးမှစတေးလို့မှဘုရားရှင်ကငါတို့ဒီလိုပြောလဲဆိုတာမျိုးတွေပြီးလို့ရှိရင်တော့ကိုယ်ထဲမှာအကြာကြီးအစာဆောင်ပြီးမှနော်မဟုတ်ရှင်ဝင်ကြည့်ရဲ့တမျိုးကြီးဝဆာပြီးမှဒီလိုမျိုးတွေတအားခိထားအဲ့တော့ခရစ်တော်မွေးလာတဲ့ခါမှာယောဟန်ကပတ်စံယောဟန်ကခရစ်တော်တဲ့6လဆိုရတယ်ပေါ့လေဆိုတော့သူရဲ့အစားပေါ်ထဲမှာနေတယ်ကြားတဲ့ဘုရားစားတယ်နော်ဒီလိုမျိုးကြံနေနေအဲ့လိုမျိုးနေတော့မှန်တော့ဒီ problem မျိုးဒါပေမဲ့အဲ့ဒါမဟုတ်ဘူးတော့ပါလဲဆိုအပြောင်းလဲရှိတော့မယ်အမတိကာလမှာပြောင်းလဲရှိတော့မယ်ဒါဣဘရာဟိဒီပူဇော်ခြင်းဒီကုံဆုံးတော့မယ်ဆိုတဲ့အရာကိုကျွန်တော်ဝိညာဉ်ထဲကနေမြင်နိုင်တယ်ဒီလိုမျိုးတွေပေါ့နော်တမန်ကျမ်းစာကျွန်တော်ဘယ်လိုနားလည်နိုင်လဲဆိုတော့ဥမာတော်ကိုဘယ်နေရာမှာရွေးလို့ပြောတဲ့ဟာမျိုးတွေကဒီနေ့ကျွန်တော်နားမလည်တဲ့အခါကျတော့အမိပေးတာလေကျွန်တော်လုတ်တတ်တယ်အဲ့ဒါကသူတို့ရဲ့
သူတို့လူမျိုးတွေပြောစမစကားဖြစ်တယ်အဲ့ဒီစကားသူတို့ပြောစမစကားကိုယေရှုအတုံးပြတာဖြစ်တယ်ဥပမာဆိုလို့ကျွန်တော်တို့ရွာမှာဆိုရင်ကျွန်တော်ဖေပေါ့ကျွန်တော်ဖေဆိုအားရှိအလုံးလုံးဆိုတိကျတော့လုပ်တယ်ဥပမာကျိုးတရားတွေတွေ့တယ်ဆိုလို့ဆိုရင်အဲ့ဒီထိကကျိုးတရားတွေကအဖေမပါဆိုမတင်းဘူးမတင်းတဲ့ခါကျတော့တကားကဟိုအောက်မှာရွေးမှကြားတယ်အဖေပါလို့ဆိုတင်းလို့ဆွဲနေတဲ့ခါကျတော့တကားလည်းဖြောင်းတယ်ဒီလိုမျိုးအဲ့လိုမျိုးဆိုလို့ဆိုတော့အကြကကျွန်တော်အဖေတို့ကသူမရှိတော့ဘူးနော်သူမရှိတော့သူဒါရှိဆိုရအဲ့ဒါယေရှုကမုံရင်းစိတော့တာစိတော့ဘယ်နေရာမှာယူလို့ဆိုတဲ့စကားမျိုးကသူ့ရဲ့ပြောလေးပြောထားပြောစမှရှိတဲ့တုံးစကားကိုယေရှုအကုန်ပြောဒါမျိုးတွေကိုကျွန်တော်ကနားမလည်တဲ့ခါမှာကျွန်တော်တို့ကအဲ့ဒါတူယူတာပေါ့တူယူမှတော်ရဲ့ကုန်ပြောတာမျိုးတွေဒါမျိုးတွေပတ်သက်ပြီးများသောအားဖြင့်ဘုက္ခပတ်တော်ဘယ်လိုနားလည်နေလဲကျွန်တော်ကအဲ့ဒါကိုနောက်ပိုင်းမှာပို့ပြီးမှပြောဖြစ်တာပြောလိုက်စားဥပမာဆိုလို့ရှိရင်တော့ဒီတထေးကြီးနဲ့လာဆိုနဲ့တထေးကြီးဆိုလို့ရှိရင်တော့လူများဗာလဲဒါပုံပြပဲအစ်စ်မှမဟုတ်ဘူးတဲ့ဒါပေမဲ့စမ်းစာလေးမှာဆိုလို့ရှိရင်နာမည်အတိအကျပြောပြီးဟိတ်ဆိုလို့ရှိရင်အဲ့ဒါပုံပြမဟုတ်ဘူးစမ်းစာရဲ့ဘောပါဒါပေမဲ့တထေးကြီးကနာမည်မပါဘူးတထေးကြီးနာမည်မရေးထားဘူးဒါပေမဲ့လာဆိုတော့နာမည်ပါအဲ့တော့ကျွန်တော်ကြည့်နေတာဟိုတို့အာဆာကျွန်တော်အာဆာဖက်မှာဆိုလို့ရှိရင်တော့ကုံဘုတ်နဲ့ခေါ်တာကြိုက်တယ်နော်ဟိုမှာဆိုတော့ကျွန်တော်ချင်းလိုမျိုးမှာဆိုတော့တာဦးတမီးမနာမည်နဲ့ခေါ်တယ်နောက်မှဒီဘက်အောက်ပိုင်းမှာမြန်မာပြည်မှာဆိုတထေးဆိုလို့ရှိရင်တထေး boss chief နော်ဒီလိုမျိုးတထေးကြီးသူ့ရဲ့ကုံဘုတ်နဲ့တောက်တာအော်ဆာကြီးဒီလိုမျိုးသူ့ရဲ့ကုံဘုတ်နဲ့ခေါ်တဲ့အခါကျတို့ကြိုက်အဲ့တော့တထေးကြီးလည်းနာမည်မပါတာကသူ့ရဲ့ကုံဘုတ်နဲ့ခေါ်လိုက်တာအဲ့ဒီကုံဘုတ်ကိုတုံးလိုက်တာဖြစ်သူတို့မှအဲ့ဒါမျိုးကြိုက်တယ်လိတ်ထားရရှိဒီလိုမျိုးတွေပေါ့ကျွန်တော်ကျမ်းစာဖတ်တဲ့အခါမှာပို့ပြီးမှကျမ်းစာကိုနားလည်လာဖို့ရန်ကိုကျွန်တော်ကဒီကထားမှနောက်ပိုင်းမှာတော်တင်လာညားတယ်ပေါ့နော်ဒီနေ့လည်းအဲ့ဒီတဘောတရားလည်းဒီနေ့လည်းကျွန်တော်ရှင်းတဲ့အခါမှာပါကိုအတိကကျွန်တော်နားထဲမှာရှိလာတဲ့အရာကပါလဲဆိုတော့ prophet နော် prophet နဲ့ပတ်သက်လို့အရင်တော့ကလည်းကျွန်တော်တခါတော့ပြောခဲ့ဘူးလေသူ့ပေမဲ့ဒီနေ့လည်းပဲနည်းနည်းပါးထပ်ပြောချင်ပါလေလို့နော်ဆိုတော့တမန်ကျမ်းစာမှာဆိုလို့ရှိရင်တော့ဒီ prophet နဲ့ပတ်သက်လို့များစွာရှိတယ်ဟာယူရော prophet လည်းရှိတယ်မှန်တော့ prophet လည်းရှိတယ်အဲ့ဒီအရာတွေကိုကျွန်တော်တို့ကြည့်ပြီးမှကျမ်းစာတွေကအများကြီးကျွန်တော်ရေးထားတော့ကြောင့်မဖတ်တော့ဘဲနဲ့ဒီလိုပဲကျွန်တော်အတိကဟက်ခုကိုကျွန်တော်အခြေခံပြီးတော့ဒီနေ့ဆွေးနွေးတော့မှာဖြစ်တယ်ပေါ့နော်အဲ့ဒီမှာကျွန်တော်ဒီနေ့အခြေခံမဲ့အရာကတော့ယေမိနာဂတိကျမ်းစာထဲကတစ်ချက်ဖြစ်မယ်အဲ့ဒီယေမိနာဂတိကျမ်းစာခန်းကြီး28အပိုင်းရဲ့တိတ်ကနေတောက်ဆောက်အကုန်လုံးပဲခန်းကြီးတစ်ခုလုံးပဲဒါပေမဲ့ကျွန်တော်ဖတ်ကြည့်မယ်အဲ့ဒါ၄အထိလောက်တော့ကျွန်တော်ဖတ်ကြည့်မယ်ရှိတယ်ထိုနှစ်ဒီဟိုတော့ယူဒရှင်ဘင်စေတကိနန်းဆန်စတုထားတဲ့ပထမလာတဲ့ကိပေါင်မြို့နေအာဆုရတာဟာနနိကဣတိလအမျိုးကြီးဖျားခင်ကောင်းကင်ဘုရားရှင်သာဖျားမိန်တော်မူဒီကဘာဘလုရှင်ဘင်ဤထဘိုးကိုငါချိုးမီဘာဘလုရှင်ဘင်နေဘုခတ်နေစာဒီဤရမှာဘာဘလုမြို့တို့ယူသွားတော့ဘိမန်တော်တစားအလုံးစုံကိုနှစ်အတွင်းတွင်ဤရတို့ငါဆောင်ခဲ့ဦးမီအဲ့ဒါက prophet ကိုကျွန်တော်တို့ကျမ်းစာထဲမှာကျွန်တော်တို့ကြည့်တဲ့အခါမှာဒါအရေးကြီးတာဖြစ်တယ် prophet ရဲ့အလုပ်ကတော့လူနဲ့ဘုရားကြားမှာမှုဆောင်ဖြစ်တယ်ဘုရားဖက်ကနေနေပြီးမှပြောတော်သူတည်င်းကိုတည်ဆောင်တော်သူဖြစ်တယ်သူတို့ပြောတဲ့အခါမှာအမြဲတမ်းသူတို့ပြောနေတဲ့စကားကတော့အစာပြုတဲ့စကားကြတော့ပါလဲဆိုလို့ရှိရင်ထာဝရဘုရားမိန့်တော်မူဒီကတမတိဖက်မှာဆိုလို့ရှိရင်တော့ဒါမျိုးပြောတဲ့ဟာကယေရှုပဲရှိတယ်ငါအမှန်ကန်ဆိုဒီကယေရှုကငါအမှန်ကန်ဆိုဒီကဒီဘက်မှာကျတော့ prophet တွေကတော့ထာဝရဘုရား
မင်းတော်မူဒီကားဆိုပြီးမှအစာချီပြီးမှဘုရားခင်ဘက်ကနေပြောတော်သူများဖြစ်တယ်နော်ဘုရားသခင်မှာတဲဆောင်စကားကိုတဲဆောင်တော်သူများဖြစ်တယ်ဒါဟာနနီပေါ့ prophet ဟာနနီဖြစ်တယ်ဒီလိုဆိုတော့ကျွန်တော်တို့ဘယ်သူကိုကျွန်တော်တို့ပြန်ပြီးမှတွေ့ရမလဲဆိုလို့ရှိရင်တော့ဒါဟန်တော် prophet လေးအခန်းကြီး9ပိုင်းနဲ့တည်မှာအဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီပြီးသားဘယ်သူကိုကျွန်တော်တို့တွေ့ရမလဲဆိုလို့ရှိရင် Elisha prophet Elisha တို့အကြောင်းကျွန်တော်တို့တွေ့ရတာဖြစ်ပါတယ်အဲ့တော့သူတို့လည်းကိုလည်းကျွန်တော်တို့ရှင်ပြီးမှသူတို့လည်းကိုကျွန်တော်တို့ရှင်ပြီးမှဒီနေ့ရှင်ဖို့ဖြစ်မယ်ပေါ့နော်အဘယ်လို prophet အကြောင်းကိုကျွန်တော်တို့ရှင်စရာများတယ်လဲဆိုလို့ရှိရင်သခင်ယေရှုခရစ်တော်သူကိုယ်တိုင်ရဲ့တတိပေးချက်ဒီမှာများဆိုကျွန်တော်တို့စံစာထဲမှာကျွန်တော်တို့တွေ့ရတယ်ရှင်မာသဲအခန်းကြီး24အငယ်24မှာလည်းပဲ prophet နဲ့ပတ်သက်မှာကျွန်တော်တို့ဒီဟာကြတော့အထူးတစ်ဖြစ်သူပြောချင်တာပြီးတော့ဒီကာလအထူးတစ်ဖြစ်သူကရည်ညွှန်းမြမှာပြောလိုတာဖြစ်တယ်ပြီးလို့ရှိရင်ကျွန်တော်တို့အတွက်ဒါရဲ့ယူမဲ့ရတယ်လည်းရှိတယ်အဲ့ဒါတွေကပါလဲဆိုလို့ရှိရင်တော့တေရောအခန်းကြီးလေးတင်းမှာ Mixer Prophet အများလုံးဟာဤလောကတို့တွားနေကြပြီလို့သူကပြောထားပါတယ်ပြီးလို့ရှိရင်မြစ်ပေအခန်းကြီးလေးတင်းမှာလည်းပဲယူဒလူတို့တွေ Mixer Prophet များစွာရှိတယ်တွားတယ်လို့ပြောထားတာဖြစ်တယ်အဲ့တော့ဟာဒီလို Prophet ဟာတမဟောင်းကာလမှာလည်းများစွာရှိတယ်လို့သခင်ယေရှုခရစ်တော်ရဲ့အချိန်ယေရှုခရစ်တော်ပြီးတော့အတင်းတော်စားပြီးတဲ့အချိန်ကစားပြီးအဲ့ဒီအချိန်မှာပြီးတယ် prophet ဆိုတာများစွာဟာယုံ prophet ရှိတယ်ဆိုတဲ့ဟာကိုကျွန်တော်တို့နှုတ်ကပတ်တော်အားဖြင့်နားလည်ရတယ်အဲ့တော့ကျွန်တော်ဒီနေ့ချိန်ခါမှာပြီးတယ်ဟာယုံတော် prophet များစွာရှိတယ်ဆိုတဲ့ဟာကိုကျွန်တော်တို့တတိထားဖို့အရေးကြီးပါတယ်အဲ့တော့လူတွေကတော့ပါလဲဆိုလို့ရှိရင်ခရစ်ခင်တဲ့မျက်စိနဲ့မြင်နေရတဲ့လူကိုစားကြတယ်လေနော်အဲ့ဒါကြောင့်ကျမ်းစာလည်းပြောလေလူကိုကိုစားခြင်းနဲ့ထာဝရဘုရားကိုကိုစားခြင်းကဒါလေးကောင်းတယ်လို့ပြောထားတယ်ဆိုတော့ကျွန်တော်တို့ကဘယ်လိုဖြစ်လူသားတွေဖြစ်တဲ့အခါမှာကျွန်တော်အနည်းနားမှာရှိနေတဲ့သူအားကိုးလောက်တယ်လို့ထင်ရတဲ့သူဒါမျိုးကိုစားတတ်ကြအားကိုးမိတတ်ကြဒီလိုမျိုးအားကိုးခံတဲ့သူအားကိုးခံနေတဲ့သူတွေလည်းစကားပြောလို့ဆိုလို့အာမခံမှကိုပြောတာတတိရှိနော်ရဲရင်စွာတခါလေဖုန်းပါဝါနဲ့အမှန်ကန်ကိုတို့ပြောတာဖြစ်တာမဖြစ်တာလည်းတို့စဉ်းစားတော့ပြောချင်တာအဲ့လိုမျိုးပြောတဲ့ခါကျတော့လူယုံတာပေါ့ဒီလိုမှကိုပြောတဲ့စကားကိုတော့မယုံဘူးဆိုရင်ဘယ်လိုယုံတော့မှာလဲနော်အဲ့တော့တို့လည်းပြောပြီးဟဲ့ဆိုလို့ရှိရင်တော့တခါလေအာမခံမှစင်ခေါ်မှကိုပြောတာအဲ့လိုစင်ခေါ်မှပြောတဲ့ခါကျတော့လူရဲယုံတာပေါ့ယုံတော့တော့အတန်ဩဇာကြီးနဲ့ပြောတဲ့ခါကျလူတွေယုံကြပါဘူးဒါပေမဲ့ဒီနေ့ကျွန်တော်တို့လည်းအဲ့လိုမျိုးပုံစံပြောမယ့်အရာကတော့ပါလဲဆိုတော့ဧဝံဂေလိတရားဖြစ်တယ်ဟာလေလုယာဘုရားခင်ဧဝံဂေလိတရားတခင်ယေရှုခရစ်တော်ဧဝံဂေလိတရားကိုအဲ့လိုပြောမှုဖြစ်တယ်ပြီးလို့ရှိရင်တခင်ယေရှုခရစ်တော်ပြန်ကြွလာမယ့်အရာအနာကအဲ့လိုမျိုးပြောမှုဖြစ်တယ်ဒါပေမဲ့ဒီနေ့ကျွန်တော်တို့ရဲ့တက်တာထဲမှာတချို့ကိစ္စတွေဘာလို့ဩဝါဒပြောတဲ့သူတွေကအဲ့လိုအားတာချက်ဘုရားခင်နာမနဲ့တတိစီစွာပြောနေတာလို့ကျွန်တော်တို့တွေ့ရတာဖြစ်တယ်အဲ့တော့တက်တာထဲမှာခုနအေလိဆေဆိုလို့ရှိရင်အဲ့ဒီအေလိဆေရဲ့အဖြစ်အပျက်ကိုများစွာအလွဲယူကြတယ်ဖြစ်တယ်နော်စမာရိမြို့ကဂျန်ဘရရှိုးဒီတက်ကဝိုင်းထားတဲ့အခါမှာအဲ့လောက်အစာခေါင်းပါတယ်ကိုကလေးတော်မှနော်တပ်ပြီးမှစားရတဲ့ထိစဉ်းစားနော်ဒါကစဉ်းစားမမြင်ဘူးကျွန်တော်ကဆိုတော့ဒီမှာမာဇဘတလာထောင်ကြဖို့လည်းပြောတယ်ကျွန်တော်ကပထမကြားတဲ့အချိန်မှာ9လဒုတိယကြားတဲ့အချိန်မှာ14လဆိုတော့မပြောနဲ့ကျွန်တော်အများတော့ထောင်တဲ့အတွေ့အကြုံကျွန်တော်ကခဏခဏပြောတယ်မိမ3လလောက်ကတော့ထောင်ကြဖို့လိုတယ်လို့ငါတို့ပြောတယ်မင်းလည်းသွားနေတော့ငါမပြောနဲ့တန်ဖို့နားမလဲအခုကြည့်တိုင်းတော်ထဲမှာနေရတာလည်းနော်
ကြည့်နော်ထဲမှာနေသေးတယ်တကယ်တန်ဖို့ထောင်ထဲမှာဆက်ပြလက်တဲလောက်ဆက်ပြအဆွေပဲသူတို့ပေးတဲ့အရေးကစီးကပ်နေတာဘယ်တော့မှအရေးနဲ့မစင်ဘူးလေဆက်ပြအနံ့ကလေးပါမှာစင်နာတရားကလေးဆက်ပြအတိတိဒီလိုလုပ်အဲ့ဒါနဲ့ကြီးနာတာသူရဲ့သူတို့ပေးတဲ့အရေးတွေကကတ်တယ်ဆေးတယ်လေအဲ့ဒါကတော့အောက်ကတည်းကခံတယ်သူပေးတယ်နောက်ဘက်ကပြန်ခံတယ်အဲ့ဒါဆက်ပြရဲ့တန်ဖို့ရေးရဲ့တန်ဖို့အများကြီးရှိတယ်ဆေးလေးရဲ့တန်ဖို့ဆေးလေးဆိုလို့ရှိရင်တော့စက်ကိုနဲ့မရှိတော့ဘူးလည်းပြည်တော်လောင်းနေတယ်ဆိုအဲ့လိုတော့ကြတော့မှတချို့ကတော့နည်းနည်းရှိတဲ့ချိန်မှာတောက်ပြီးတော့ဆိုအဲ့ဒါငွေကိုဖမ်းပြမှာတော့မရှိကြတယ်နိုင်အဲ့ဒါမိကုံးရဲ့တန်ဖို့နော်ကျွန်တော်ကမတီးဘူးအဲ့လိုဆိုတော့ဒါခံထားလိုက်ထောင်သူတို့ကတားကိုစားတဲ့အထိနော်သမင်းရဲ့တန်ဖို့ကတော့အဲ့ဒါသမင်းစပတ်တဲ့ပွားရနော်ကျွန်တော်ကတော့ဆုံးမဲ့ခဏမှပြီးတယ်ဟိုမှာဆိုတော့တန်ဖို့မသိဘူးသူတို့ကကိုခရက်ကိုစားရကြည့်နော်သူတို့အချိန်ရောက်နေတဲ့အချိန်မှာဘုရားခင်ကိုဒီစင်ကမနေ့ဖြန်နဲ့ဒီလိုမျိုးအချိန်မှာလို့ပြောတယ်မှာလေစမာရိမျိုးတကားဝမှာလို့ပြောတယ်ဘာဖြစ်လာမလဲတော့အတိအကျပြောထားတယ်စမာရိတကားဝကျုံဆန်ပါလေကျုံဆန်မုံရဲ့စိတ်ကတကြက်တယ်ပြီးလို့ဆိုရင်တော့ငွေရောဆန်တစ်ခွဲဟာတကြက်ရောင်းရမယ်အဲ့တော့ဒီစကားကိုအခုခေတ်မှာလူတရားဟောဆရာတွေကဘယ်လိုအတုံးပြုကြလဲဆိုတော့ဖယားခင်ရဲ့လူမှန်ရင်ဘုရားရဲ့လူစစ်မှန်ရင်ရှင်ရဲ့ဒုက္ခရောက်တဲ့အချိန်မှာအချင်းကြီးမပေါင်းတဲ့အချိန်မှာပြီးတယ် positive နော်အပေါင်းလက္ခဏာပြောလင်းခြင်းကိုပြောရမယ်အဲ့လိုဒါကိုယူလာဖြစ်တယ်အဲ့လိုမှကောင်းတယ်နော်ဒီလိုမျိုးဒါပေမဲ့ဖယားခင်မပြောဘဲနဲ့ပြောလို့ရှိရင်တော့မရဘူးလေဘာဖြစ်လို့အေလိဆေကဒီလိုမရှိရင်ဒုက္ခရောက်တဲ့အချိန်မှာသူဘာကြောင့်ပြောနိုင်လဲဖယားသခင်ပြောခိုင်းလို့ဖြစ်တယ်ဟာလေလုယာဖယားသခင်ပြောခိုင်းတော့ကြောင့်သူပြောတာဖြစ်တယ်ကြည့်တစ်ဖက်မှာအမကမယုံဘူးဖယားသခင်ကောင်းတယ်မှာတခါဒီဖွင့်ပြီးမှမကြလာဘူးဆိုလို့ရှိရင်တော့အဲ့လိုမျိုးဘုရားတော်ဖြစ်ကောင်းဖြစ်ပါတယ်ဒီမယုံတော့ကြောင့်မျက်စိနဲ့မြင်တော့လေမစားရဘူးမခံစားဘူးနောက်မနေ့တကယ်ပဲရောင်းမဝယ်လို့ကြားမှာလူကြပ်ပြီးမှနင်းခံရပြီးမှတည်တော့မစားရဘူးမယုံကြည်တော့ကြောင့်အကျိုးမခံစားဘူးအဲ့တော့အထက်ကဒီနေရာမှာကျွန်တော်တို့ရှင်းချင်ဖို့ဟာဖယားကြီးလူဟာရှင်ရဲ့ဒုက္ခရောက်တဲ့အချိန်မှာအကောင်းပြောတယ် positive ပြောတယ်အောင်မြင်ခြင်းပြောတယ်ညှော်လေးညာပြောတယ်ဆိုတဲ့ရတာကောင်းတယ်မှန်တယ်ဒါပေမဲ့ဖယားသခင်မပြောဘဲနဲ့ဖယားသခင်မိတ်တော်မမူဘဲနဲ့ကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်တော့အဲ့ဒါမှန်တော့နှုတ်ကတော်မဟုတ်ဘူးမှန်တော့တရားစကားမဟုတ်ဘူးဆိုတဲ့ရကိုဒီနေ့ကျွန်တော်တို့နားလည်ဖို့ဖြစ်တယ်အဲကျွန်တော်ပြောနေတဲ့အရာဟာဖယားသခင်နှုတ်ကတော်တမန်တရားနှုတ်ကတော်တမန်ကျမ်းစာဖြစ်ဖို့အရေးကြီးတယ်ဆိုတဲ့ဟာတစ်ချက်ပြီးရင်ဒီဖက်မှာဆန်းကျင်ဖက်အားဖြင့်ကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်တော့ဘယ်သူကိုတွေ့နိုင်မလဲဆိုလို့ရှိရင်ခုနကကျွန်တော်တို့ကျမ်းစာထဲမှာဖတ်ပါတယ်ဟာနနိနော်ဟာနနိဆိုတဲ့ပုဂ္ဂိုလ်တို့ကကိဘောမျိုးနီအာဆုရဲ့တာဟာနနိဆိုတဲ့ပုဂ္ဂိုလ်ဒီယေရမိအနာဂတ်ခန်းကြီးဖြစ်တဲ့ရှင်းယူဒလူမျိုးတွေနော်ဘုရားရဲ့လူမျိုးတွေဟာဘာလို့မှကြွမ်းခံမယ်ဆိုတာယေရမိယာဘာလို့ပြုပြီးတာဘယ်နည်းကြွမ်းခံမလဲဆိုတော့ဒီပေါင်း90ကြွမ်းခံရဘုရားကယေရမိအားဖြင့်အတိအကျပြောထားပြီးသားဖြစ်ပါတယ်နော်ကျမ်းစာကိုကျွန်တော်ဖတ်တဲ့အခါမှာကျွန်တော်တွေ့ရတယ်ဒါပေမဲ့ဟာဒနိကဘာပြောလဲဆိုတော့ဖ
ပဲသူတို့ထောင်ကြမှာဟန်ဒီအတွင်းမှာသူတို့ပြန်လွတ်လာမှာလေပြီးလို့ရှိရင်တော့ယောရှမင်းကြီးသားခေါင်းလေးအရှင်ကြီးကိုလည်းဟန်ဒီအတွင်းမှာပြန်ရောက်လာမယ်ပြီးမှတော့မှယေရုရှလင်မြို့ပြီးမှတော့မှယူဆောင်သွားတဲ့မြတ်ပြီးမှတော့ပစ္စည်းတွေကိုလည်းအကုန်လုံးပြန်ယူလာရမယ်ဟန်ဒီပဲသူတို့ထောင်ကြမယ်ဆိုတော့သူပြောတယ်ဟာနနီအဲ့ဒီချိန်မှာဖျားခင်ရဲ့ prophet ယေရမိယမဟုတ်ဘူးဆိုတော့သူတိမှားတယ်ဆိုတော့သူတိအဲ့မှာသူတို့ကအငင်းခုန်ဖြစ်အဲ့မှာသူကဘာပြောလဲဆိုလို့ဆိုတော့ယေရမိအာမင်နော်ခန်းကြီး6အာမင်ခေါင်းပြပြုတော်မူပါစေတော့ပြီးမှတော့တခြားများနဲ့ကွာဤရကဘာဘလုံတို့တင်းတော်တော့လူအပေါင်းတို့ကိုထောင်ပြသည်တဖန်ဆောင်ခဲ့၍တင်ဟောပြောသောစကားဖန်ကြောင်းကိုပြတော်မူပါစေတော့အာမင်နင်းပြောတယ်လို့မှန်ပါစေအာမင်ပြောတယ်လို့ဘုရားခင်ကလုပ်ပါစေပေါ့ပြောချင်တာလူမှမဟုတ်ဘူးဘုရားခင်ကအဲ့လိုမပြောထားဘူးသူ့ကိုဘာဘလုံးနိုင်ငံမှာသူတို့တွေကဒီဘောင်း80ကြောင်းခံတယ်နော်ခါရတဲ့လူမျိုးတွေအပြစ်ကိုဘုရားကမြင်ပြီးမှဒီဘောင်း80ပြည့်မှသူတို့ကပြန်ထွက်လာမယ်ပြန်လွတ်လာမယ်ဆိုတော့ဘုရားကပြောထားတော့ကြောင့်သူပြောတဲ့စကားမမှန်ဘူးဆိုရတော့သူပြောတဲ့အခါမှာစိတ်တော်ပြီးမှဘယ်လိုလုပ်လဲဆိုတော့ယေရမိရဲ့ကြည့်ရတဲ့ပုံစံကတော့ထန်ဖို့နော်ထန်ဖို့ကျွန်တော်မှာတော့တောင်းနေပလုံးနေပဲထန်တာသူတို့ကတော့ကျွန်တော်ရေကုန်ထန်လို့ထန်ကြတယ်တပိုးနော်ခရီးသွားတဲ့ချိန်မှာလည်းထန်ပြီးမှသွားကြတယ်ပြီးတော့ကျွန်တော်ပဲမတူနေပဲမှာဆိုလို့ရှိရင်ဒီလိုမှအခုကြည့်တယ်မှာဒီမှာဟိုလိုလုပ်ဖို့မှာနော်ထန်တာအဲ့လိုမျိုးဖြစ်နေထန်ဖို့ကိုယူပြီးတော့ရေမင်းထန်ဖို့ကိုယူပြီးတော့ဘိုးထန်ဖို့နော်ယူပြီးမှချုပ်ပြတ်ကုံလုံးချိုးပြပြီးမှဘုရားကဣဒီလာလူမျိုးပေါ်မှာတင်ထားတဲ့တဘိုးတွေလေးတဲ့အရာတွေနော်ဒါအကုန်လုံးဖြတ်စင်းနေကြလာမှာပဲဆိုပြီးမှရေမင်းရဲ့ပခုံးဘွားတွေမှာလူပြီးမှချိုးဖြတ်တယ်ဒီလိုဘုရားကလုပ်မယ်ဆိုမှသူပြောတယ်ပြောတဲ့အခါမှာယေရမိကတော့သူဘာပြောလဲဆိုလို့ရှိရင်တော့ပရောဖက်ယေရမိကလည်းဟာနနီနားထောင်တော့ခါပြတဲ့တင့်ကိုစီတော့တော်မှာမူဤလိုမျိုးဒီမူတာ၌ခိုလုံမဲ့အကြောင်းအင်ဂျူဆိုတော့ဘုရားရဲ့လူမျိုးတော်တွေကိုမူတာကိုမူတာစကားနဲ့ညီဝဲဖွင့်ရတဲ့တော့တင်ပေးတယ်လို့သူကဖြစ်တင်မှပြောတာအဲ့ဒါကြောင့်ဒီနေ့တို့မှမင်းကတည်ရမယ်လို့ပြောတာမင်းတည်မယ်လို့ပြောတဲ့အတွက်ကြောင့်တကယ်ပဲအဲ့ဒီနေ့မှာ prophet ဆိုတဲ့ဟာနီဟာတည်သွားတာဆိုပြီးအဲ့တော့တူလည်းအဲ့လိုပြောတယ်ထာဝရဘုရားဒီငါ့ကိုမင်းတော်မူဒီကတူလည်းပဲထာဝရဘုရားငါ့ကိုမင်းဘုရားကငါ့ကိုပြောတယ်ဆိုပြီးမှပဲတူလည်းလာတာဖြစ်ပေါ်ဒါမဲ့သူပြောတာကမှန်တာဒါကြောင့်ဒီနေ့ကျွန်တော်တို့နားလည်ဖို့ကဒီအေလိဆေးနဲ့ဟာနနီကိုကျွန်တော်တို့ကြည့်တဲ့အခါမှာကွာတာကပါလဲဆိုတော့တယောက်ကတော့မိမိဆန္ဒမှာပါမိမိဆန္ဒမှာပါဘူးဖယားရဲ့တဘောဖယားရဲ့ဆန္ဒဖယားရဲ့ဖက်ကနေပြီးမှပြောတယ်ဟာနနီကျတော့သူပြောတာအစမ်းကောင်းတယ် positive တကယ်ကိုရှင်ရဲ့ဒုက္ခရောက်တဲ့အချိန်မှာငါလည်းပဲငါတို့လည်းကြောင်ခံမယ်ပြန်လာကုန်ပြီးမှတော့တစားလည်းပြန်ရမယ်ပြောအရင်ကောင်းတယ်နားတော်လို့ကောင်းတယ်အဲ့ဒါကသူ့ရဲ့တဘောသူ့ရဲ့ဆန္ဒသူဖြစ်စေခြင်းနဲ့ရာမိမိစိတ်ခံစားချက်လူကိုပဟုပြုတော့လူအကြိုက်လူဖြစ်ခြင်းနဲ့လူရဲ့အလိုဆန္ဒတိုင်းသူကပြောတာဖြစ်ပါတယ်။အဲကြောင့်လုံးဝမပြေဆုံးတာသူကိုယ်တိုင်တည်သွားတာဖြစ်တယ်။အဲ့တော့ဒီနေ့ကျွန်တော်တို့ဘုရားရဲ့နှုတ်ကပတ်တော်ကိုဟောပြောတယ်။တမန်ကျမ်းတော်စတာဒီလုပ်တယ်ဖတ်ဆိုတယ်တို့မဟုတ်ဘာလို့ဖြစ်လဲတရားဟောလို့ဆိုတဲ့ဟာကကျွန်တော်တို့ကမိမိဆန္ဒကိုကျွန်တော်တို့တခါတလေရှိတယ်နော်ရှိတာတော့ရှိတယ်ကျွန်တော်တို့ဆန္ဒပြုတာရှိတယ်ကျမ်းမာစေခြင်းနဲ့အောင်မြင်စေခြင်းနဲ့ဒီလိုမျိုးဆန္ဒပြုပေးတာလေလူဦးတယောက်ပေါ်မှာရှိတယ်ပြောတယ်
တကယ်လို့ဖြစ်လာတဲ့ရတယ်များစွာရှိတယ်နော်အဲ့ဒါတော့မဖြစ်လာတဲ့အချိန်လည်းရှိတယ်အဲ့ဒါလေးကိုကျွန်တော်တို့ဒီနေ့ဒီချိန်မှာမိမိကိုယ်ကိုယ်တော်၎င်းပြီးလို့ရှိရင်ကျွန်တော်ဘာလို့ဒီမှာကြားနေရတဲ့တရားစကားတွေတော့ပေါင်းကျွန်တော်တို့ကဒီခုကိုကျွန်တော်ရှင်ကြည့်ပြီးတော့ခွဲခြားပိုင်းခြားနားတယ်ဒါသူ့တဘောလားသူ့ဆန္ဒလားသူဖြစ်ခြင်းနဲ့အရာကိုသူပြောနေတာလားဒီလိုမျိုးနားလည်ပြရဥပမာဆိုလို့ကျွန်တော်ကြားနေရတာပါလေဘာလဲတမတာကိုကောင်းကြီးပေးမယ်ဆိုတဲ့ဟာမျိုးတွေတို့မဟုတ်ရင်မြန်မာနိုင်ငံ2024လောက်ချင်းကြီးဖြစ်လာမယ်ဆိုတဲ့ຢာတွေဒီလိုအာမခံပြီးမှ prophet ပြောရတဲ့အနာကပြောတဲ့ကိစ္စတွေဖယားကိစ္စမလာပဲနဲ့မိမိကိုမိမိဆန္ဒမိမိတဘောမိမိဖြစ်ချင်တဲ့ຢာကိုကျွန်တော်တို့ကဘဟုပြုမှပြောတဲ့လူတွေလို့ဒီဒုက္ခတော့အားဖြင့်နားလေရဘာကြောင့်လဲဆိုလို့ဆိုတော့မှန်မှန်လို့ဖြစ်တယ်ဖယားကိစ္စလာတဲ့အခါဆိုလို့ဆိုတော့ပြည်စုံတယ်မှန်ဖယားကိစ္စမလာတဲ့အခါဆိုလို့ဆိုတော့မမှန်ဘူးမပြည့်စုံဘူးအဲ့တော့ကျွန်တော်ကျမ်းစာမှာဆိုလို့ရှိရင်တော့ဘယ်လောက်ထိပြောထားတယ်လဲဆိုလို့ရှိရင်ကျွန်တော်တို့သူတို့တွေကပြောတဲ့အခါမှာအရင်တတ်ရှိတယ်တဲ့နော်တကယ်ပဲတတ်ရှိမှသူတို့ကရေးရဆိုသူတို့ပြောတယ်ဒါပေမဲ့မယုံကြပါနဲ့ပြောထားတယ်ပြီးလို့ရှိရင်တော့ချမ်းသာမရှိတဲ့ချိန်မှာချမ်းသာလို့သူတို့ကပြောပြီးမှငါရဲ့တို့မြေအနာကိုပေါ်ရောဆိုကုတယ်လို့ပြောသူတို့ကတိုင်းပြည်ဒုက္ခရောက်တဲ့အချိန်တော့လူတို့တရားဒုက္ခရောက်တဲ့အချိန်ချမ်းသာမရှိတဲ့အချိန်မှာချမ်းသာကောင်းရမယ်မပူနဲ့အစိုးရနဲ့အားပေးစကားဒါမှအားပေးစကားမဟုတ်ပဲလေတကယ်ကိုဘုရားခင်စီကလာတဲ့ prophet အတွင်းနဲ့ပြောဆိုတာဒါတွေဟာတကယ်ပဲဘုရားတော်ကမှကျမ်းစာအရာဆိုလို့ရှိရင်တော့အာယုနောအပြုမှုအာယုနောပြောဆိုမှုတွေဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်တို့ဘုရားတော်အားဖြင့်ရှင်းလင်းစွာနားလည်ရကျွန်တော်အချက်လက်တွေတော့များဆိုကျွန်တော်စာထားတယ်အရင်ကိုပါခေါမလဲဒီဖက်မှာကျွန်တော်ကျမ်းစာထဲမှာကြည့်မယ်ဆိုလို့ရှိရင်တော့အဲ့ဒီလူတွေကိုဘယ်လိုပြောထားတယ်ဆိုလို့ရှိရင်ဒီတရားမှန်ကျမ်းမှာဆိုလို့ရှိရင်ပေါ့နော်တရားမှန်ကျမ်း30နဲ့10မှာဆိုလို့ရှိရင်ငါမမှားထားပဲငါခွန်ကိုဆောင်ရွေးရေးစွာဟောပြောသော prophet အခြားတပါးသောဖယားခွန်နဲ့ဟောပြောသော prophet ဒီအတေတတ်ခြင်းကိုခံရမည်ဟုငါအမိန့်တော်မူ၏ငါမှားထားပဲလေဘုရားကြီးကမှားထားတယ်ဆိုမှပြောနေတဲ့ prophet ကြီးအတေတတ်ခြင်းကိုခံရမယ်လို့ကျမ်းစာမှာပြောထားတယ်ဒီကလည်းထာဝရဘုရားမိန့်တော်မူသည်မမူသည်ကိုငါတို့ဒီအပေတို့သိနိုင်နေမှုတွေးတော်ခြင်း prophet ဒီထာဝရဘုရားရဲ့အခွင့်ကိုဆောင်ရွက်ဟောပြောတဲ့အတိုင်းအမှုမဖြစ်ဟောပြောသောစကားမပြည့်စုံတဲ့ထိုစကားကိုထာဝရဘုရားမိန့်တော်မမူ prophet ဒီရေးစွာပြောပြီးသူ့ကိုမကြောက်ရဘယ်သူဘယ်လိုမျိုးကဘုရားခင်မှာတော့ prophet ဖြစ်မလဲလို့ဒီမေးမယ်ဆိုလို့ရှိရင်သူပြောတဲ့စကားမပြည့်စုံဘူးဆိုလို့ရှိရင်သူဟာဘုရားခင်ရဲ့ prophet မဟုတ်ဘူးဟန်မန်နဲ့ပြည့်စုံခြင်းမပြည့်စုံခြင်းနဲ့ဟန်မန်ကိုတိုင်းလာရမယ်လို့ပြောတာအဲဒါမပြည့်စုံဘူးဆိုလို့ရှိရင်တို့ရေးစွာဘယ်လောက်ပဲပြောကျွန်တော်မယုံရဘူးလို့ကျမ်းစာပြောထားတယ်ဒီလိုရှိရင်တော့လေတရားချခန်း73မှာ73ဘိုင်းရဲ့တင်းမှာဆိုလို့ရှိရင်တော့ဒီမှာကျတော့အရင်ကတော့ကျွန်တော်တစ်ချက်ပြောပြတာဒီကိစ္စပါသူတို့ပြောတဲ့စကားဘယ်လောက်ပဲမှန်မှန်မယုံနဲ့ဟိုမှာကျတော့မှန်ပြည့်စုံမပြည့်စုံနဲ့ဟာတဲ့ prophet မှာတော့ prophet ကိုသူတို့ပြောတဲ့စကားပြည့်စုံခြင်းမပြည့်စုံခြင်းအပြင်သိနိုင်တယ်လို့ပြောတယ်ဒီဘက်မှာဆိုလို့ရှိရင်တော့ဘယ်လိုပြောလဲဆိုတော့နော်ဒီလိုပဲ prophet ပြုတော်သူအိမ်မက်ကိုမြင်တော်သူဒီပေါ်လာ၍တင်တော့မတိတော့အခြားတစ်ပါးသောဘုရားကိုရှိက၍ဝတ်ပြုကြဆိုးပြောဆိုလဲနမိတ်လက္ခဏာအံ့ပေါ်တော်အမှုကိုပေး၍ထိုနမိတ်လက္ခဏာအံ့ပေါ်တော်အမှုသည်ပြည့်စုံတော်လဲထို
ထိုဘရောဖက်ပြုတော်သူအိမဲကိုမြင်တော်သူတို့ဤစကားကိုနားမထောင်နားမထောင်ရအကြောင်းကတင်တို့ဒီတင်တို့ဖျားတင်တို့ဤဖျားခင်ထာဝရဘုရားကိုစိတ်နှလုံးအကျွမ်းမဲ့ချစ်တီမချစ်တီကိုတင်တို့ဤဘုရားခင်ထာဝရဘုရားစုံစမ်းတော်မူ၏နော်အိမဲပြေးတာဒါလေးရောဝိုင်းမြင်နေဆိုရရတခြားဘုရားကိုကိုးကွယ်လို့တခြားဝိညာဉ်စီကနေဟန်လို့အရာတွေနားရောက်လာနိုင်တယ်ပြောတခြားဝိညာဉ်စီကနေဟန်လို့အရာတွေများလာရောက်လာနိုင်တယ်ဒါကြောင့်ဘယ်လိုမှတခြားဝိညာဉ်စီကလာတဲ့အရာကိုမင်းတို့မယုံကြဘူးဘာဖြစ်လို့လဲဆိုတော့မင်းတို့ဘုရားသခင်ကိုချစ်သလားမချစ်ဘူးလားဆိုတာဘုရားသခင်ကစုံစမ်းဖို့ရတဲ့ဒီလိုစီမှာဟန်လို့အရာတွေကိုလည်းရောက်လာနိုင်တယ်လို့ပြောတာအဲ့တော့ဆိုလိုတာကတော့ဒီနေ့ကျွန်တော်ဟန်တဲ့အရာတွေများလို့ကျွန်တော်တွေ့ကြုံအောင်တွေ့ကြုံတယ်သူပေမဲ့အထူးတစ်ဖြစ်ကတော့ prophet ဆိုရအောင်ကျွန်တော်တို့ကမကိုးစားဘူး prophet ဆိုရအောင်ကျွန်တော်တို့မအားကိုးဘူးဘုရားသခင်နဲ့ကျွန်တော်တို့ကအားကိုးတယ်ဘုရားခင်ဆိုရအောင်ကျွန်တော်ကိုလုံးဘူးကအတိအကျဒီနေ့ကျွန်တော်တို့တရားနဲ့ message ပေးချင်တာဖြစ်တယ်ဒါကြောင့်ဒီနေ့စိတ်ဝိညာဉ်တွေလူသားရဲ့စိတ်ဝိညာဉ်တွေဘုရားကိုမသိတဲ့သူတွေလောကီသားတွေမှာပြည်တယ်များဆိုကျွန်တော်တို့မမီနိုင်တဲ့ပါလေရုပ်ရှင်တွေမှာတားအားဆိုတာလေနော်ဒါတရားမြန်တော့ဟောစသမအာယုံဆိုတာလေဒီမှာလည်းဂျုံပိုးတဲ့လူရှိကောင်းရှိမှာပေါ့ကျွန်တော်ဆိုလို့ရှိရင်မျိုးဘုရားခင်လုံးပဲကျွန်တော်ကတော့ယူဆတာလေနော်များဆိုကျွန်တော်ဂျုံတွေ့ရှင်ဘောလို့ဒါရီယာတောင်းမှုမှာတူရောက်သွားတဲ့ခါမှာငါခန္ဓာကိုပါမသိဘူးကျွန်တော်ဂျာခေပူလာတယ်ဝိညာဉ်ထွက်သွားတယ်ဆိုရရတယ်ကျွန်တော်ကြုံတယ်ကျွန်တော်တစ်ခါထွက်သွားဘူးကျွန်တော်ခန္ဓာကိုပါကျွန်တော်မသိဘူးဒါပေမဲ့ကျွန်တော်လည်းဖြစ်တာလည်းကျွန်တော်သိအပေါ်မှာကျွန်တော်တရားအောက်မှာကျွန်တော်တရားတယ်လို့များစွာဝိညာဉ်မှာကျွန်တော်ကြုံတွေ့ရတဲ့အရာတွေများစွာရှိဒါပေမဲ့ဒီကျွန်တော်ရဲ့အတွေ့အကြုံအပေါ်မှာကျွန်တော်တို့အခြေခံပြီးမှဘုရားတော်ဝင်လာပါမှာပေါ့အတွေ့အကြုံကိုကျွန်တော်တက်တခံနိုင်တယ်ဘုရားကိုကိုယ်ချီးမွမ်းတယ်ဒါပေမဲ့အတွေ့အကြုံဒီတာပဲမှန်တယ်ဆိုပြီးတော့တော်တင်ဖို့မဟုတ်ဘူးခံယူဖို့မဟုတ်ဘူးယူဆောင်သွားဖို့အတက်တာမှာအလင်းမီးခွက်အဖြစ်ယူသွားဖို့မဟုတ်အတွေ့အကြုံဘုရားကဒီနေ့ဒီလိုတင်ပေးတယ်နောက်တစ်နေ့တမျိုးတင်ပေးမှာဒီနေ့ကတော့မဟုတ်ဘူးမနာမှုပုတ်သွားမှာလေဒီလိုပဲဒါကကျွန်တော်အနေနဲ့ဘုရားရှင်ကိုတတိယဟောရပြောလို့ဖြစ်တယ်အဲ့ဒီတော့မှဒီလိုပြုခဲ့တဲ့ဘုရားနောက်မှဘလို့တင်ပေးမယ်ညောင်းလင်းဖို့တက်ဖြစ်တယ်အဲ့တော့အားလေးရာပြီးရှိနိုင်တယ်ဒါပေမဲ့ဒီနေ့ကျွန်တော်တို့ဘုရားခင်နှုတ်ဘတော်ဘုရားခင်ရဲ့တမန်တရားအတိုင်းလာရင်တိကအသက်ရှင်မှုဖြစ်တယ်ဆိုရအောင်ပြောချင်တာဖြစ်တယ်အဲ့တော့online ကျွန်တော်ပြောမယ်ဆိုလို့ရှိရင်ခါမှာကျွန်တော်ခရစ်ယာန်လောကမှာအခုတော်လေးကိုခရစ်ယာန်လောကမှာမကလို့ဒါငါးပါးလူတွေမှာလည်းပဲကျွန်တော်ရဲ့စကားတွေပေါ့နော် positive negative ဆိုတဲ့စကားလုံးတွေအားကိုတွင်ကျဲခစ်စားတယ်ကျွန်တော်ရဲ့ဒီတင်မနဲ့မှာဆိုလို့စကလို့နည်းနည်းဖားစားမိုင်းဖားဆိုတဲ့စကလို့စီမမတော်ဘူးဆိုတဲ့အားကိုခစ်စားတယ်မှာတခုခုဆိုရင်လည်းဒါလည်းသူတို့ပြောတာလေဘာမှမရှိတဲ့လိုဖြစ်တယ်လို့ဖြစ်သွားတာဒီလိုမျိုးအားကိုကျွန်တော်ကတော့ဖူဘလက်ဖြစ်တဲ့စကားလုံးလို့ပြောလိုက်တယ်အခုလည်းပဲ negative positive ဆိုတဲ့အတွေးအပြောအဆိုတွေကျွန်တော်တို့ကပေါ်တီကြားရတယ်ကြားရတဲ့အခါမှာကျွန်တော်အနေနဲ့ပြောပြချင်တာကတော့ဒီနေ့ကျွန်တော်တို့ကဟားတယ်လို့ပြောတဲ့အရာက negative မဟုတ်ဘူး negative ပြောတာမဟုတ်ဘူးပြီးတော့မကောင်းဘူးလို့ကျွန်တော်တို့ပြောတာက negative ပြောတာမဟုတ်ဘူးအပြစ်ပြောတာလည်းမဟုတ်ဘူးကျွန်တော်တို့ကမကောင်းဘူးလို့ကျွန်တော်တို့ပြောတာကပညာဖြစ်တယ် wisdom ဖြစ်တယ် wisdom ကရှင်ချင်းကိုပြောတာဖြစ်တယ် knowledge 10 knowledge ကိုကျွန်တော်တို့ wisdom လာရအောင်ဆိုတော့ကျွန်တော်ကမှားတယ်လို့ပြောရတာရုပ်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့လူသားတွေမကြားချင်ဘူးအဲ့ဒါကို negative လို့ထင်တယ်အဲ့ဒါကလုံးဝ negative မဟုတ်ဘူးအလင်းဖြစ်တဲ့ပညာဖြစ်တယ်ဒါဘုရားကြီးရဲ့သဘောလည်းဖြစ်တယ်အဲ့ဒါကကျွန်တော်တို့ကဒါကိုလည်းကျွန်တော်တို့ကမိသားစုထဲမှာဖြစ်ဘောင်းတင်ကြတဲ့
အမြဲလက်ခံနိုင်စရာကိုအမြဲအဖြစ်ပြောတယ်ဒီဟာတွေကလက်ရှိတယ်ဒီသားရှိတယ် negative အပိုင်းရှိတယ်များစွာရှိတယ်ဒါပေမဲ့တချို့ကိစ္စမှာဒါပဲအမြဲတမ်း negative မဟုတ်ဘူးဆိုတဲ့အရာပညာတွေဖြစ်တယ်အလင်းတွေဖြစ်တယ်လမ်းကိုမြင်စေတဲ့အရာတွေဖြစ်တယ်ဆိုတဲ့အရာကိုဒါကျွန်တော်တို့ခရိယန်လောကမှာလည်းနားလည်ဖို့လိုတယ်ဆိုတော့တစ်ခါမှကျွန်တော်တို့မားတယ်မကောင်းလို့ပြောတိုင်းမှာ negative ပြောတယ် negative ဆန်တယ်လို့မယူဆဘူးဒါအားအရေးကြီးတာဖြစ်တယ်ဆိုတော့တမန်ကျမ်းစာမှာဆိုလို့ရှိရင်တော့ဒါအခုန prophet ကိုကျွန်တော်ရှင်ပြမှာကြည့်တဲ့အခါအမှားမှမပြောတာတခြားလူဘာမှမပြောဘူးတာမှားလည်းတာမှန်တယ်ဒါပဲသူကပြောတာဖြစ်တယ်အဲ့တော့ကျွန်တော်တို့လည်းအမှားမှန်ကိုပြောရမှာဖြစ်တယ်ပြီးလို့ရှိရင်အဲ့ဒီနောက်ပိုင်းမှာပဲခွန်လာခြင်းဆိုတာလာတယ်အမှားမှန်ကိုပြောရမှာဥပမာဆိုလို့ရှိရင်ခွန်လာတယ်ဆိုရယ်ဘုရားခင်ကကျွန်တော်အစီတိုင်းလက်ခံတယ်ဆိုရယ်နောင်တရပြီးမှပဲဘုရားခင်ကတားရင်ကြည့်နောင်တရတဲ့အစီတိုင်းလက်ခံတယ်ဆိုရယ်အစားရမပါလာလို့ဒါမဟုတ်ဘူးနှလုံးသားထဲမှာတကယ်တော့နောင်တရမှာသူကပြန်လာတာဖြစ်တယ်ဆိုတော့ကျွန်တော်ကခွန်လာတယ်လက်ခံတယ်ဆိုရယ်တူတစ်ခုလိုရမှာဖြစ်တယ်နောင်တရရမယ်အပြေဝခံရမယ်နော်ဒါရှိမှကျွန်တော်ကလက်ခံရမှာဖြစ်တယ်ဒါကတမန်တရားဘုရားခင်ရဲ့အောင်းဆိုတဲ့ရဘုရားတော်ကဒီလိုပဲရှိတယ်နော်ဆိုတော့ကျွန်တော်တို့စိတ်ကူးရင်ကျွန်တော်တို့လိုချင်တဲ့ကျွန်တော်ရဲ့သဘောကြားတဲ့အတိုင်းလို့မရဘူးဆိုတဲ့ဘောကျွန်တော်တို့ဘုရားတော်အချင်းများစွာနားလေရတယ်ပြီးလို့ရှိရင်တော့ဒီနေ့ကတော့မဟုတ်တယ်လည်းများတယ်ဆိုတော့ကျွန်တော်လည်းနည်းနည်းပဲပြောလိုက်တော့နော်အဆုံးတားလိုက်တော့အများကြီးပဲစာရီကတော့လောက်ထားတာနည်းပဲအဲ့ဒါခင်ဗျားတို့ကျွန်တော်တို့အားလုံးတော့အမှန်တကယ်တော့နေရာတော့ဒီမဲ့ရပဲကျွန်တော်ဒီအခုချင်းမှာ professor ရကတော့ကျွန်တော်ဆက်ပြီးမှဆွေးနွေးချင်တာတော့ဗာလဲဆိုလို့ရှိရင်အခုချိန်မှာတချို့ကမရှိဘူးလို့ပြောတယ်။တချို့ကရှိနေသေးတယ်လို့ပြောတယ်။နော်အဲ့ခံတာကိုနည်းနည်းပါးပါးပြန်နေကျွန်တော်ဆွေးနွေးချင်တယ်ဒီကိုယ်လည်းပဲစမ်းစာပြီးလုပ်ကြည့်ကြပါနော်။စာပြီးလုပ်ကြည့်ကြမှာဘုရားခင်ကလူကပတ်တော်အားဖြင့်ဒီလိုကိုလည်းတခြားတင်ပေးနိုင်တာရှိနိုင်တယ်။ကျွန်တော်လည်းစာပြီးလုပ်ပြီးမှဘုရားခင်လူကပတ်တော်ကနေတင်ယူလက်ရလေးအချက်လက်တွေကများလုံးအားကြီးတဲ့အခါကျတော့ကျွန်တော်အကုန်လုံးပြောနိုင်မှာမဟုတ်ဒီလိုပဲရေကိုရဆန်းဆန်းကျွန်တော်ပြောကြည့်ချင်တယ်နော် prophet အကြောင်းကိုကျွန်တော်ပြောတဲ့အတွက်ကြောင့် prophet ဟာဘုရားခင်စကားကိုတည်ဆောင်မှလူရှိမှပြောတဲ့သူဖြစ်တယ်နော်အဲ့တော့ဒီနောက်ကာလမှာလည်းပဲကျွန်တော်တို့ prophet အကြောင်းကိုကျွန်တော်တွေ့ရတယ် prophet အကြောင်းတွေ့ရဒီ event ကျမ်းစာတွေကိုကျွန်တော်ကြည့်တဲ့အခါမှာဆိုလို့ရှိရင်တော့တချို့အတင်းတော်မှာဆိုလို့ရှိရင်တော့အတင်းတော်ရဲ့ဖွဲ့စည်းပုံမှာတော့မှအဲ့ဒါလည်းပဲဖွဲ့စည်းတယ်တင်းလုံးဆရာနော်တင်းလုံးဆရာမယ် prophet ဆရာမယ်ခြားတော့ပါလာစကားပြောတဲ့လူဆရာမယ်အင်္ဂလိပ်ဆရာမယ်ဒီလိုအချက်၅ချက်နောက်တစ်ခုပါလို့တင်းထောက်ဒီလိုအချက်၅ချက်နဲ့အတင်းတော်မှာဒါလည်းရှိရမယ်ဆိုပြီးတော့တာနာပြုနော်တာနာပြုဆရာရှိရမယ်ဒီလိုမျိုးအချက်၅ချက်နဲ့အတင်းတော်တို့ကတိဆောက်လို့မှကျင့်သုံးနေတဲ့သူတွေလည်းတချို့ရှိတချို့မှကျတော့ဒီချိန်မှာ prophet မရှိတော့ဘူးလို့ပြောတဲ့လူလည်းရှိဒါတော့ကျွန်တော်အနေနဲ့ကတော့ prophet ကိုအခန်းနဲ့မြင်ဒီအခုနပထမပြောတဲ့ကျွန်တော်တို့ဆွေးနွေးတဲ့အရာကမှာတော့ prophet နဲ့မှန်တော့ prophet ဘုရားကြီးရဲ့စိတ်မှန်တော့ prophet နဲ့အာရုံတော်မိမိဆန္ဒမိမိစိတ်ဆန္ဒတိုင်းဟောပြောတော့ prophet ကိုကျွန်တော်ပြောတာဖြစ်ပြီးတော့အခုကျွန်တော်တို့ဆက်ပြီးမှစဉ်းစားရမယ့်အရာကဒီကျမ်းစာဟာဘုရားခင်တန်ဆနာဝိနော်ဘုရားအဖြစ်မဟုတ်တွန်းတဲ့ကျမ်းစာဖြစ်တယ် prophet ရဲ့စကားလူလိုအဖြစ်မဖြစ်လာဘူးတန်ဆနာဝိနော်ဘုရားရဲ့ပုံတွင်းခြင်းတိုက်တွန်းပြုဆောင်ခြင်းအဖြစ်ဖြစ်လာတယ်လို့ပြောတယ်ဒီကျမ်းစာဟာ prophet ရဲ့အဖြစ်ဖြစ်လာတဲ့စာဖြစ်တယ် prophet ရဲ့ဟောပြောတဲ့များတွေကိုဒီမှာရေးထားတယ်အမှားမရှိဘူးလို့ကျွန်တော်တို့ကယုံကြည်တယ်ဘုရားခင် inspire ဟုတ်တွန်းတဲ့အခါမှာ
ဘုရားခင်မဟုတ်တွန်းတဲ့အရာအလင်းပေးတဲ့အရာရေးတဲ့အခါမှာအလင်းပေးတဲ့အရာလုံးဝမမှားဘူးလို့ကျွန်တော်ကယုံကြည်တယ်တချို့ကတော့ဒါလည်းပဲကိုယ်လွယ်တာရှိတယ်19ရာစုမှာတကယ်ကိုဒီခရစ်ယာန်လောကမှာ theology အကောင်းအောင်အကြီးစားပဲအခုထိသူ့ကိုဘယ်သူမှမကြော်နိုင်တဲ့သူခရစ်ယာန်ယုံကြည်ချက်ကြီးကဖောက်ထွက်ပြီးမှရှိတဲ့သူကာပတ်ဆိုတဲ့လူရှိတယ်ကာမတ်ကကွန်မြူနတီကောင်စီကာပတ်ဆိုတဲ့ဆွစ်ဇာလန်တာသူကဆိုလို့ဆိုတယ်လို့ပြောတယ်ဆိုတော့ကျွန်တော်ကြောင်တယ်နော်ဒီမှာပြောကောင်းလို့ပြောမကောင်းလားမသိဘူးသူကဘာပြောလဲဆိုလို့ရှိရင်တော့ဘုရားခင်တို့ကတော့ဓမ္မကျမ်းစာကအမှားမရှိစရာမလိုဘူးလေကျွန်တော်ကအမှားမရှိဘူးလို့ပြောဘုရားခင်မတွန်းထားတော့ရဘုရားခင်ကဟုတ်တွန်းတဲ့အရာဖြစ်တော့အမှားမရှိဘူးလို့ကျွန်တော်ပြောသူကတော့အမှားမရှိစရာမလိုဘူးပြီးလို့ရှိရင်ပါသပြောလဲဆိုလို့ရှိရင်တော့ဒီဓမ္မကျမ်းစာထဲမှာလူရဲ့အမှားရှိတယ်လူရဲ့အမှားရှိတယ်ဘုရားခင်ကမမှားဘူးသူဆုံးတယ်ဘုရားတော့မမှားဘူးဒါမဲ့လူမှားတယ်ဒီကျမ်းစာထဲမှာလူရဲ့အမှားရှိတယ်အဲဒါကြောင့်ကျမ်းစာအမှားမရှိဘူးလို့ပြောစရာမလိုဘူးအမှားမရှိစရာမလိုဘူးဘာဖြစ်လို့အမှားရှိရင်တော့မှယေရှုခရစ်တော်ရှိခြင်းဟာလုံလောက်တယ်ယေရှုခရစ်တော်ကိုကျွန်တော်ကဖယ်ရှားလို့မရဘူးပယ်လို့မရဘူးခရစ်တော်ကကြောက်ခါမှရှိနေတော့ကြောင့်တက်ခိုင်မှာဘုရားကိုယ်တိုင်လူစားလေးခံပြီးမှရောက်လာတဲ့အတွက်ကြောင့်ဒီချမ်းသာမှားတော့မှဆိုလိုတာကမရှိတော့မှပဲယေရှုရဲ့ရှိခြင်းကိုဘယ်တော့မှပယ်လို့မရကမ္ဘာတော်မှာလည်းပယ်လို့မရဘယ်လိုပညာရှင်မှထုတ်ပယ်လို့မရတိချာလုံးအကြီးဆိုတော့ဒီလိုနဲ့ချမ်းသာမှားတယ်တော့မှပဲအကြမ်းမမကြဘူးပြောချင်တာကျမ်းစာမှာလည်းခရစ်တော်ရှိတယ်လုံလောက်တယ်လို့ပြောချင်တယ်ဖြစ်။ဒါပေမဲ့ကျွန်တော်လည်းအဲ့လိုမတော်တင်ပါဘူး။အဲ့လိုလည်းမခံနိုင်ပါဘူး။ကျမ်းစာဒီမှန်ဘုရားရဲ့စကားဖြစ်တယ်အမှားအယွင်းမရှိဘူး။ပြည့်စုံတယ်လို့ကျွန်တော်ကယုံကြည်တာဖြစ်တယ်။အဲ့တော့ဒီကျမ်းစာကို66ကိုမတိုင်ခင်မှာ prophet ပြုခြင်းရှိတယ်။အဒီနောကာလတမန်တော်တွေအတင်းတော်ကာလအတင်းတော်တည်ဆောက်ကြတဲ့အချိန်အထိ prophet တွေကရှိနေသေးတာကိုကျွန်တော်တို့ကတွေ့ရတယ်အဲ့ဒါကြောင့်ကျွန်တော်ရဲ့အမြင်မှာဆိုလို့ရှိရင်ဒီကျမ်းစာဖြစ်လာဖို့ရတဲ့အတွက် prophet ပြုသော prophet များသူတို့ကမရှိတော့ဘူးတည်သွားပြီမရှိတော့ဘူးကျမ်းစာလည်းပိတ်ပြီ66ပိတ်ပြီဒီမှာကျမ်းစာမှာပြောထားတယ်太阳的皮呀不，后边嘛嘞没白呀不，阿拉个白的多哈，偏偏个白啥没有标他了，这人常常在嘛标他，哎喽，第常常个皮拉不然这 prophet 标你的土地 ，prophet 的哈没洗了不，第六秒 prophet 没洗了，阿六秒怎么用的？第六秒 prophet 洗没说了的，常常他皮不漏的，常常个他皮不漏的，阿妹妹。ကျမ်းစာဟာလုံလောက်ပြီကျမ်းစာဟာထပ်ဖြစ်လို့မရတော့တဲ့အတွက်ကြောင့် prophet မရှိတော့အဲ့နံပါတ်1နံပါတ်2မှာဒီကျမ်းစာအဖြစ် prophet ပြုတော်သူမရှိဒီနှုတ်ကပတ်တော်ဖတ်ပြီးမှဒီနှုတ်ကပတ်တော်အဖြစ် prophet ပြုတော်သူများရှိတယ်ဥပမာကျွန်တော်တို့ဆော့ပြောတယ်လို့ဒီနှုတ်ကပတ်တော်ဖတ်ပြီးမှ prophet ပြုမယ်ဆိုလို့ရှိရင်တော့ယေရှုခရစ်တော်ပြန်လည်ကြွလာမယ်ခြေဆောင်ခြင်းပါမယ်ဒီတောင်ကာလမှာကျွန်တော်ဝန်စားမယ်။ကောင်းကင်ဘုံမှာကျွန်တော်ရောက်မယ်။ဘုရားခင်ဂတိတော်ကဒီလိုရှိတယ်နော်။ဘုရားခင်ဂတိတော်ပေးထားတဲ့ဂတိတော်ကိုကျွန်တော်ပြောပြီးမှ prophet ပြုလို့ရဟောလို့ရ။ကျမ်းစာထဲမှာဆုကျေးဇူးတွေထဲမှာ prophet ဆိုတာပါတယ်။ဆုကျေးဇူးတွေထဲမှာဘာဖြစ်လို့လဲဆိုလို့ရှိရင်တော့သူတို့ရဲ့အချိန်ကာလမှာကျမ်းစာတော့မပြည့်စုံဘူး။အဆုံးမတတ်သေးဘူးအဆုံးမတတ်သေးတဲ့အတွက်ကြောင့်သူက prophet ပြုနေရှက်ဖြစ်တယ်အခုဒီတမန်တော်ရှင်ဘောလူဒါပေမဲ့ရှင်ဘောလူကဒီမော်ဒီတို့တီတူတို့တင်းအုပ်ဆိုင်ရာဩဝါဒတော်နဲ့ချက်ထဲမှာ prophet မပါအဆုံးတတ်တော့မရှိတော့
ကျွန်တော်ကျမ်းစာထဲမှာမြင်နေရတဲ့ဟာက66ကိုအဆုံးမတတ်သေးတော့ကြောင့်မပစ်တင်းသေးတော့ကြောင့် prophet ဆိုတာကရှိနေစေဖြစ်တဲ့အဲ့ဒီအချိန်အဲ့ဒါကြောင့်ကျမ်းစာထဲမှာကျွန်တော်ခဏပြောကြတဲ့အရာတစ်ချက်လေးကိုလည်းကျွန်တော်ဖတ်ပြမှုမှာပြောချင်တယ်ဒီကိုရီလူဩဝါဒစာပထမဆုံးအခန်းကြီး34 prophet မြောက်ဖြစ်စေတုံးဖြစ်စေဟောပြော၍အခြားသောသူတို့သည်စစ်ကြောစီရင်ကြစေ prophet ပြုတဲ့အခါမှာမြောက်ဖြစ်စေတုံးဖြစ်စေလို့ပြောကျွန်တော်ရဲ့ပါကောင်ရှင်းချင်တဲ့အခါကျတော့ဒီနေ့ခေတ်ပါတဲ့သူလဲဆိုတော့born again ပြောတဲ့ခါစားမှာတက်ခါနဲ့တော့များလာမင်းနဲ့တယောက်ပြီးတယောက်ထားလာပဲလူနေကြတာပဲနော်ရှည်လဲရှည်သလားမမင်းနဲ့နှိုးဆိုချင်းကပြောချင်လိုက်တာပူလောင်နေတာဒီလိုမျိုးဖြစ်နေပြီဆိုတော့လေအဲ့ဒီမှာဟဲ့မဟုတ်တော့တယောက်ပြီးတယောက်ကိုပြောတယောက်ပြီးတယောက်ဒါပေမဲ့သူတို့ပြောတဲ့အချိန်မှာကျမ်းစာမှာပါပြောတယ်အခြားသောသူတို့ဒီစစ်ကြောဆင်ခြင်ကြစေသူတို့ပြောတဲ့စကားမှန်တရားမှန်ဘူးလားဆိုရအောင်စစ်ကြောရမယ်လို့ပြောထားတယ်တမန်တော်လည်းဟောတဲ့သူတွေကဘုရားကြီးရဲ့နှုတ်တော်နဲ့မှန်တရားညီလားညီဘူးလားသူတို့ကြည့်တယ်ပြည်စုံလားမပြည်စုံဘူးလားကြည့်တယ်ဒီမှာလည်းပဲပြောနေတဲ့သူတွေဟာတခြားလူတွေကစစ်ကြောပါစေလို့ပြောတာသူတို့ပြောတဲ့အခါမှာတမန်ကျမ်းစာနဲ့ညီသလားမညီဘူးလားဆိုတော့စစ်ကြောရမယ်လို့ပြောတာတစ်ချက်ပြီးလို့ရှိရင်သူတို့ပြောတယ်သူတို့ဟောတယ်သူတို့ပြုတဲ့ prophet မှာဒီကျမ်းစာမှာတခုမှမတွေ့ရမပါလာဘူးမထည့်ထားဘူးတမန်တော်ရှင်မောရဲ့ defend လုပ်တဲ့ရာပြီးလို့ရှိရင်ဩဝါဒစာတွေဒါလည်းတွေ့ရဒီမှာ prophet ပြုတဲ့အရာတွေကိုကျမ်းစာထဲမှာထည့်ပြီးမှရေးထားတာလည်းမရှိဘူးဒါပေမဲ့ prophet တော့ရှိတယ်အဲ့တော့ဒါကိုကျွန်တော်တို့ကတွေ့တဲ့အခါမှာဘာကိုနားလည်ရတယ်လဲဆိုလို့ရှိရင်သူတို့ပြုတော့ prophet တွေမှားသလားမှန်သလားဆိုတာစစ်ဆေးလို့ရတော့ prophet ဖြစ်တယ်စစ်ဆေးနိုင်တော့ prophet ဖြစ်တယ်ဒါကဘာလဲဆိုတော့အခုတရားဟောတယ်လို့ဟောတာဖြစ်တယ်အခုကျွန်တော်တက်ခံတယ်လို့တက်ခံတာဖြစ်တယ်အခုကျွန်တော်ခွန်အားပေးတယ်လို့ခွန်အားပေးတာမျိုးဖြစ်တယ်အဲ့တော့ကျမ်းစာမှာလည်းမထည့်တော့ဘောတူပြောရမှာလေဥပမာကျွန်တော်တရားကျမ်းစာသင်ပေးမယ်ဒီမှာမှန်လားနှုတ်ပတ်တော့အနေပေါ်နာမှန်လားမှန်ဘူးလားကျွန်တော်ကြည့်မမှန်မို့ဆိုလို့ရှိရင်ဒီတော့မှာတိဆောက်စာမဖြစ်ဘူးဆိုတော့ prophet ကတိုက်တွန်းရမယ်တိဆောက်ရမယ်အဒီတော့ကိုပြုစုရမယ်လို့ပြောတယ်အဲ့တော့ဒီနေ့ကျွန်တော်လုပ်နေတဲ့အလုပ်ဖြစ်တယ်အဲ့ကြောင့်ဒီနေ့မှာ prophet ရဲ့တာဝန်များဆိုတာရှိတယ် prophet ဆိုတဲ့ဂုဏ်ထူးဘောိနာမှာကျွန်တော်ကျင့်သုံးလို့မရဘူးဒါပေမဲ့ prophet ရဲ့တာဝန်များဆိုတာရှိတယ် prophet ပြောတဲ့အရာကိုကျွန်တော်တို့ဘုရားတော်အားဖြင့်တော်နေရမယ်ပြောရမှာဖြစ်ပါတယ်နောက်ဆုံးကျမ်းစာဖတ်ပြီးမှကျွန်တော်တို့အဆုံးသတ်ကြရအောင်နော်ဒီဟေဘရဲကျမ်းစာထဲမှာကျွန်တော်တို့ပါပြရတယ်ဆိုလို့ရှိရင်အပိုင်ဟေဘရဲအခန်းကြီး1အငယ်1ကနေအဲ့ဒါလေးကိုဖတ်ကြည့်ဟေဘရဲအခန်းကြီး1အငယ်1ကနေရှင်းတော်နေပြီးတော့အခါဘောဖက်များအားဖြင့်ပိုးပြီးတော့အထက်ထပ်အနေနဲ့ပြာပြီးတော်မူတော့ဘုရားခင်ဤနောက်ဆုံးသောကာလ၌ဤနောက်ဆုံးသောကာလအခါမိမိသားတော်အားဖြင့်ငါတို့အားပြာပြီးတော်မူပြီအဲ့တော့ရှေးအခါမှာဘောဖက်များအားဖြင့်နည်းနည်းများနော်ပြာပြီးတော်မူတော့ဘုရားခင်ကသားတော်အားဖြင့်ငါတို့ကိုဒီချိန်မှာပြာပြီးမှပြည့်စုံစေတယ်လို့ပြောထားတယ်အဲ့တော့ဒီနေ့ကျွန်တော်တို့ရဲ့တက်တာထဲမှာတတိထားဖို့ရံကတော့ prophet နှုတ်ကပတ်တော်အားဖြင့် prophet ပြုတဲ့သူတွေကိုရှိတယ်တမန်ကျမ်းစာအားဖြင့် prophet ပြုတဲ့သူတွေရှိတယ်တမန်ကျမ်းစာဖြစ်လာဖို့ရံအတွက် prophet ပြုတော်သူများမရှိတော့ဘူး။အဲအားလုံးကယေရှုခရစ်တော်အားဖြင့်ပြည့်စုံစေပြီးဒီနေ့ဘုရားခင်နဲ့လူကြားမှာစကားပြောတဲ့ prophet တဲ့အခုကဘုရားခင်နဲ့ကျွန်တော်ကြားမှာတာတော်ယေရှုတော်ရှိတယ်
နှုတ်ကပတ်တော်ရှိတယ်တန်ဆင်းတော်ဝိညာဉ်ရှိအဲ့တော့ကျွန်တော်တို့တော့ကအရင်ကျမ်းစာထဲက prophet လို့ prophet မရှိတော့ဘူးဆိုတဲ့ဘိုးဒီနေ့နှုတ်ကပတ်တော်အားဖြင့်ကောင်းမှဆိုတာနားလည်တာဖြစ်တယ်ဆိုတော့နောက်ဆုံးအနေနဲ့ပြောချင်တာတော့ဒီလိုမျိုးကျွန်တော်တို့အသက်တာထဲမှာကြုံတွေ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ပြစ်ပယ်ဖို့လည်းမဟုတ်ဘဲနဲ့စောင့်ကြည့်ဖို့ဖြစ်တယ်သူပြောတဲ့စကားပြည့်စုံလာသလားနော်တကယ်ဘုရားခင်စီကလာရရလားဆိုတော့ဒီချိန်မှာဆိုလို့ရှိရင်စောင့်ကြည့်ဆရာတော်ကောင်းတယ်ကျွန်တော်တို့ရုပ်တရက်ဆုံးဖြတ်လို့မရဘူးစောင့်ကြည့်ဖို့တော့ကောင်းတယ်သူ့ပေမဲ့လည်းပဲတမန်ကျမ်းစာလားဆိုလို့ဆိုတော့ဒါမျိုးမရှိတော့ဘူးဆိုတဲ့အရာကိုဒီနေ့အနေနဲ့အင်္ဂလိပ်ချင်တာဖြစ်တယ်ကြားနာလို့လည်းဘုရားတော်မှာကြားနေတယ်ကောင်းကြည့်ပါစေအာမင်